lucky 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 me you can kiss you worries goodbye through life just chuckle and lady luck will make you as lucky as i car not work works the new hyundai tucson lucky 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 me တနနေ့ပြည်တော်များလုံးမိင်္ဂလာပါရှင်ဒီကနေ့တော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့ဂျမုံပါ ပထမဆုံးသတင်းကအီတလီတောင်ပိုင်းမှာကူးစက်မှုအစ်စ်တွေတိုးပွားလာတဲ့အပေါ်စိုးရိမ်နေရတဲ့သတင်းမှာ COVID-19 ကြောင့်အသေးပြအများဆုံးနိုင်ငံဖြစ်နေတဲ့အီတလီမှာရောဂါကူးစက်မှုတွေရဲ့ပဟိုချက်ကနေရာပြောင်းရွှေ့လာမှုကိုစိုးရိမ်နေရတဲ့အကြောင်းသိရပါတယ်။လွန်ဘာတီပြည်နယ်နဲ့အီတလီမြောက်ပိုင်းဒေသတချို့က COVID-19 ကူးစက်မှုတွေအဆိုးရွားဆုံးဖြစ်ပွားခဲ့တဲ့နေရာတွေပါ ခုတော့နိုင်ငံမြောက်ပိုင်းမှာနေအိုင်90နှောင်းကတိတိတတ်တာကြာိတ်ပြလာခဲ့ပါတယ်။ဒါပေမဲ့အီတလီတောင်ပိုင်းဒေတာတချို့မှာယောဂ90နှောင်းတိုးတက်လာတဲ့အတွက်တာဝန်ရှိသူတွေကစောင်းချောင်းနေပါတယ်။အထူးသဖြင့်မြောက်ပိုင်းနယ်မြေတွေလောက်ကျော်ဝချမ်းသာမှုမရှိတဲ့နိုင်ငံတောင်ပိုင်းအေရီးယားတွေမှာယောဂ90မှုပဟိုချက်နေရအသည့်ဖြစ်လာမှာကိုအလေးနဲ့စိုးရိမ်နေကြပါတယ်။ సే ဝါပစ္စည်းအထောက်ပံ့ပို့ပြည့်စုံတဲ့နိုင်ငံမြောက်ပိုင်းမှာတော့တကယ်တမ်းကတ်ယောဂအခြေအနေဆိုးရွားလာတဲ့အခါမှာစီးယုံတွေလူပြည့်ရှံကုန်ပြီးတော့မနိုင်မနင်းဖြစ်ခဲ့တာကြောင့်ပါ Italy ကဥရောပတိုင်းမှာ COVID-19 ကူးစက်မှုအမြင့်ဆုံးနိုင်ငံဖြစ်ပြီးတော့အသေးပြောက်နှုံထာကတော့တစ်ကမ္ဘာလုံးမှာနံပါတ်၁နေရာကိုရောက်နေပါတယ်။လက်ရှိအချိန်ထိ Italy မှာ COVID-19 ရောဂါနဲ့၈000ကျော်လွန်လာပြီးဖြစ်ပြီးတော့လူပေါင်း၈200ကျော်သေဆုံးခဲ့ပါတယ်။ နောက်ထပ်သတင်းကဆေးရုံဘုံခွဲဖို့ကျန်းစီသူတအူးကိုအသေးပြကတ်နှိမ်နှင်းခဲ့တယ်လို့ FBI ထုတ်ပြန်တဲ့သတင်းမှာဆေးရုံတစ်ခုကိုဘုံခွဲဖို့အစီအစဉ်နေတဲ့အကျန်းဖတ်မှုတန်တရားတရက်ခန့်တအူးကိုအသေးပြကတ်နှိမ်နှင်းခဲ့တယ်လို့ American ထောက်လန်းရေးဌာန FBI ကသတင်းထုတ်ပြန်มาတယ် အမေရိကမှာကိုဗစ် -19 ရောဂါကူးစက်မှုတွေကြောင့်ဆေးရုံတွေအကြီးအကျယ်အလုပ်များနေတဲ့အချိန်မှာအသက်36နှစ်အရွယ်တီမိုသီဝီလ်ဆန်ကအကြမ်းဖက်တိုက်ခိုက်မှုစီစဉ်ခဲ့တာလို့ FBI ကမတ်လ26ရက်ကထုတ်ပြန်ပါတယ်။ကင်ဆတ်စ်မြို့နားကဆေးရုံတစ်ခုကိုဝီလ်ဆန်ကဘုံးဖောက်ခွဲပြီးကျန်စီထားတဲ့အကြောင်းသိရှိရတဲ့အတွက် FBI ရဲ့အေးဂျင့်တွေကမတ်လ25ရက်မှာလေ့လာဖမ်းဆီးမှုစူးစမ်းခဲ့တဲ့အကြောင်းတာဝန်မဲ့တန်တရာရှိသူကခုခံတဲ့အတွက်မလွဲမရှောင်ပြစ်ခတ်ခဲ့ရပြီးတော့ သိမ်းဆောင်သွားတဲ့အကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တခြားတိစိအချက်လက်တွေကိုတော့တိတိကျကျမသိရသေးပါဘူး။ဝီလ်ဆန်ကဆေးရုံနာမဖောက်ခွဲရေးပစ္စည်းတွေထည့်သွင်းထားတဲ့ကားတစ်စီးကိုထားရှိဖို့ကြံစီထားတယ်လို့ FBI ကပြောမိပေမဲ့လက်တွေ့မှာတော့အခင်းဖြစ်တဲ့နေရာမှာကားပုံထောင်ထွာတာမျိုးမရှိသေးဘူးလို့ပြောပါရယ်။ FBI ကဝီလ်ဆန်ကိုလမ်းထဲကြီးဆောင့်ချနေခဲ့ပြီးတော့ဘာသာရေးလှုပ်ဆော်မှုတွေအရအစွန်းရောက်အကြမ်းဖက်ဝါဒကိုရုံချီဆွဲကင်ထားတဲ့သူတအုပ်အဖြစ်နဲ့တတ်မှတ်အတီးပြုထားတယ်လို့လည်းသိရပါရယ်။ နိုင်ငံသားသားတွေကိုပြည်ဝင်ခွင့်ပိတ်ပင်တော့မဲ့တရုတ်နိုင်ငံရဲ့တင်းငုံဆက်ပြီးတော့ပြပြသွားမဲ့ပြည်ပကနေယောဂကူးဆက်မှုတွေကိုဟန်တာတဲ့အစီအမံတရက်အနေနဲ့နိုင်ငံသားသားဝင်ရောက်တာကိုပိတ်ပင်သွားမယ်လို့တရုတ်ဆိုရကအတည်ပြုခဲ့ပါတယ်မတ်ချ်လ28ရက်ကဆက်ပြီးတော့တရုတ်ကလေဆိပ်တင်းပေါ်ဆိတ်နေနယ်ဆက်ဂိတ်တွေမှာပြည်ပနိုင်ငံသားတွေကိုဝင်ရောက်ခွင့်ပြုတော့မှာမဟုတ်ပါဘူးတရုတ်က COVID-19 ယောဂကူးဆက်မှုတွေအစပြုလာတဲ့နိုင်ငံဖြစ်ပြီးတော့အခုအခါမှာတော့အခြေအနေတွေကိုတော်တော်လေးတိတိညံ့ညံ့ထိမ့်ချုပ်ထားနိုင်ခဲ့ပါပြီ ဒါပေမဲ SARS ့လေပြည်ပကနေဝင်ရောက်လာသူတွေမှာ Covid-19 ရောဂါဖြစ်ပွားစီတဲ့ SARS-CoV-2 virus ဆွဲကက်နေတဲ့ဖြစ်ရက်တွေများပြားလာတဲ့နောက်နောက်တစ်ချိန်ကုသမှုတွေခေါင်းထောက်လာမှာကိုတိရွတ်အစိုးရကစိုးရိမ်နေပါတယ်အဲ့ဒါကြောင့်လည်းနိုင်ငံသားအားလုံးကိုပြည်ဝင်ခွင့်ပိတ်ဖို့ဆုံးဖြတ်ခဲ့တာပါတိရွတ်မှာအများရဲ့နေထိုင်ခွင့်ရထားတဲ့နိုင်ငံသားတွေတောင်ပြည်ပကိုရောက်ရှိနေမယ်ဆိုရင်ပြည်ဝင်ခွင့်ယာယီဆိုင်းငံ့ခံထားရမှာပါ နိုင်ငံတကာ passport ပြန်ဆောင်ထားတဲ့သူတွေကတော့ဒီပိတ်ပင်မှုကနေကျဉ်လို့ခွင့်ရมาဖြစ်ပါတယ်။ဘေကျင်းပော်ဝင်တရုတ်ကမျိုးကြီးတချို့မှာပြည်ပကဝင်ရောက်လာတဲ့လူတိုင်းကိုဆက်လေးရက်တီးတန့်ခွဲခြားစောင့်ကြည့်တဲ့အစီအမံမျိုးတွေကိုတော့အရင်ကတည်းကကြင့်သုံးနေပြီးသားဖြစ်ပါတယ်။ဆက်ပြီးတော့ American တွေနဲ့ဆက်ဖြတ်ကျော်ဝင်ရောက်လာမကို Mexico နိုင်ငံသားတွေစိုးရိမ်နေတဲ့သတင်းကိုပြောပြပါမယ်။ ရှော့ကကိုဆက်ထားတဲ့သူတွေရောပါလာမှာစိုးတဲ့အတွက်အမေရိကန်နိုင်ငံသားတွေကိုနှက်ဆက်ဖြက်ကျော်ဝင်ရောက်ခွဲ့မပေးဖို့မက္စီကိုကစံတပြတ်တောင်းဆိုမှုတွေဖြစ်ပေါ်ခဲ့ပါတယ်။အရင်ကအမေရိကန်သမ္မတဒေါ်နယ်ထရန့်ကအမေရိကန်ဘက်ကိုတရားမဝင်ခိုးဝင်လာတဲ့မက္စီကိုနိုင်ငံသားတွေကိုပိတ်ဆို့ဖို့ဗက်ပေါင်းဆောင်ကနေကြိုးစားခဲ့မှုပါတယ်။အခုတော့အခြေအနေတွေကပြောင်းပြန်ဖြစ်သွားပါပြီ။အမေရိကန်မှာ COVID-19 အဆုတ်ရောင်ရောဂါကူးစက်မှုတွေမြင့်တက်လာတာကြောင့်မက္စီကိုမြောက်ပိုင်းကိုအမေရိကန်နိုင်ငံသားတွေဝင်ရောက်လာမှာကိုဒေသခံတွေကစိုးရိမ်နေပါတယ်။ အရီဇိုနာတောင်ပိုင်းနဲ့နယ်နိမိတ်ထိစပ်နေတဲ့ဆိုနိုရာမြို့မှာဒေသခံတွေရဲ့တောင်းဆိုမှုကြောင့်အာနာပိုင်တွေကအမေရိကန်နိုင်ငံသားတွေဖြတ်တန်းဝင်ရောက်ခွင့်ကိုချမှတ်ပိတ်ပင်မယ်လို့ကြေညာပေးထားပါရတယ်။နှစ်နိုင်ငံနယ်စပ်ခိတ်တွေကိုလည်းမက္စီကိုဘက်ကယာယီပိတ်ထားခဲ့ပါရတယ်။ဗီဇာဆិဆေမှုလုံထုံလုံနည်းတွေကိုလည်းပို့ပြီးတော့တင်းကျပ်ထားလိုက်တယ်လို့ပြောပါရတယ်။ မက်ဆီကိုနိုင်ငံမှာ covid-19 ကူးစက်သူအရေအတွက်985ဦးအထိတွက်ရှိထားပါရတယ်။အမေရိကန်ကတော့ကဘာပေါ်မှာ covid-19 ပြန့်နှံ့တော့အမြင့်ဆုံးဖြစ်တဲ့လူပေါင်း6,690ကူးစက်ခံထားရပါတယ်။နောက်ဆုံးအနေနဲ့တင်းဆက်ပေးမဲ့သတင်းကအလုပ်ပြုတ်ပြီးအခက်ကြုံနေတဲ့ပြိသက်ကိုငွေကျပ်100ထောက်ပတ်ကူညီခဲ့တဲ့ Taylor Swift ရဲ့သတင်းပါ။ကူးစက်ရောဂါကြရေကြောင့်အလုပ်ပြုတ်ပြီးတော့ဒုက္ခရောက်နေတဲ့ပြိသက်တဦးကို Taylor Swift ကဒေါ်လာ3,000ထောက်ပတ်ကူညီခဲ့ပါတယ်။ အသက်24နှစ်အရွယ် Samantha Jefferson က Florida ပြည်နယ် Disney World မှာရှိတဲ့ကောက်တေးဘားတစ်ခုမှာအလုပ်လုပ်နေတာပါအခုတော့ COVID-19 ရောဂါကူးစက်မှုတွေကြောင့် Disney World ကိုယာယီပိတ်ထားလိုက်ရပြီးတော့ Samantha ကလည်းအလုပ်ပြုတ်သွားပါတယ် သူရဲ့တခုတီးသောဝင်ငွေရင်းမြစ်ကိုဆုံရှုံလိုက်ရပြီဖြစ်တဲ့အတွက်ခြံရံမရဖြစ်နေတဲ့အကြောင်းစမန်တာကလူမှုကွန်ရက်ပေါ်မှာရှင်းတာပြီးတော့ဒီအကြောင်းကိုတေလာကသိရှိသွားတာပါအဲ့ဒါကြောင့်လည်းကဘာကျော်အဆိုတော်မလေးကအခက်ကြုံနေတဲ့သူ့ရဲ့ပြိသက်အတွက်လက်ဆောင်ဖြစ်တဲ့ဒေါ်လာ3000ငွေလှဲပြီးတော့ပေးပို့ခဲ့တာပါစမန်တာကတေလာရဲ့စိတ်ရင်းစည်သနာကောင်းမွန်တာကိုမျက်ဝါထင့်ထင့်ကြုံလိုက်ရတဲ့အခါမှာမယုံနိုင်လောက်အောင်အံ့ဩပြီးတော့ပျော်ရွှင်သွားမိတဲ့အကြောင်းဖွင့်ဟခဲ့ပါဗျာ သူ့ကိုထောက်ပန်ကူညီလာတဲ့သူကဘယ်သူလဲဆိုတာသိလိုက်ရတဲ့အချိန်မှာဗဇက်အဟောင်းသားဖြစ်သွားမိတယ်လို့လဲစမန်သားကပြောပါတယ်။တေလာကအရင်ကလေသူ့ရဲ့ပြိတက်တချို့မှာကျုံနေရတဲ့လိုအပ်ချက်တွေလစ်ဟာမှုတွေကိုတစ်ဖက်သလန်ကကုညီဖြည့်ဆည်းပေးတာတွေရှိခဲ့ဖူးပါတယ်။ Sunday TV ကနေပြီးတော့အနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။